ဒရင်တွေကိုဖေ့စ်ဘုတ်ထပ်ပို့ပြီးတော့လွတ်လပ်စွာပြောဆိုရေးသားမှတ်ချက်ပြုနိုင်တဲ့ပြောလူမှုကွန်ရက်မှာတာယောက်ကြည့်ရှုနိုင်ပါပြီရှင်ပြောကိုဖေ့စ်ဘုတ်လိုမျိုးအလွယ်တကူအသုံးပြုလို့ရသလိုကိုကယ်ပလေးစတိုးမှာလည်းအလွယ်တကူဒေါင်းလုဒ်လို့ရပါပြီပြောလူမှုကွန်ရက်ပေါ်ကမစ္စမိုက်ဒရင်တွေကိုဖေ့စ်ဘုတ်လိုပဲလိုက်ခံရှယ်ကွန်မန့်ပေးနိုင်ပါတယ်ပြောလူမှုကွန်ရက်မှ
hotline number ဖြစ်တဲ့3998 4339 3ကိုရုံးချင်အတွင်းဆက်သွယ်နိုင်ပါပြီရှင်။